Teturo ne bondo kimya. Tafsir pinashinga nega di ayat ke awma zagalong talong ne patabishene. Ari zagalong ga bale fatahassasu arane ture nauta zagalong takushi de wala tajassasu. Quran ma di zagalong na khulong go Allah shin Quran ma tong nong ta. No tahassus surashi de tajassus surashi de. No dunia ma tamano Yaqub alayhi salam ga mimi tari go amai pe de tahassus twalo taniya phe twa bi ro songzan Quran ke nautaniya ma Allah amai shi da de wala tajassasu tajassus malo ya tiro tahassus sura ba ko pyo da le tajassus sura ba ko pyo da le tahassus sura ga no ati takhu ya bu atwat no ko atwat achu shi me kaisa takhu no mo so yin le tu mya atwat achu shi me kaisa takhu no ari kaisa takhu ta twa yaw bi ro lila song san chin ko ara tahassus lo khaw da ko Quran ka khwin pyu tha de no naut takhu ka ba le tajassus lo khaw tajassus ne patat bi Quran ma amai shi tha de wala tajassasu ara ma lou yaw ara lou chin ko Allah shin ta tha tajassus sura ba le tajassus sura ka ko atwat le achu ma shi wu tu mya atwat le achu ma shi de kaisa ko song san da sat su da ara ko tajassus lo khaw Liza ate turo de apong kimya. Tiro arina ku go chanoru kwe pya ti bo lo de. Tahassus ne tajassus. No taku ga ko atwat achu shin shi. No mo so yin tu mya atwat achu shin shi. No ari achu nga song san pe chin ara ko shariat ka pai ne khwin pyu tha. No uma a phit ko lu tayaw ne siwa lo. No api yu lo. No mo so yin ari lu ne khayi thwat. No ari atwat ari lu ye no zayai ti ari lu ye no chane nau kwe ka gana ri ne patat bi ro song san ne no song san ya de yue chat ka le ba le nga di lu ne api yu lou tin ma lou tin no nga di yu ne di lu ne siwa phasat lou tin ma lou tin nga di lu ne atu khayi twa tin ma twa tin no mo so yin le be no di lo kaisa jaw lu tayaw ne patat bi tu ko ko bat ka ne bi ro no ho swin myo tor sat bu shi ta pi bu shi de tami pi bu shi de no di lo kaisa myo twat song san ne ari lo song san chin khwin pyu de pai ne ba jaw le da ko achu shi de no da achu ko ye no lo at chat takhu jaw song san da no ara ko shariat ka khwin pyu tha naut ta myo ja ro tajassus lo khaw de ara ba le so yin ko atwat le achu ma shi bu tu mya atwat le achu ma shi no lu tayaw ko twi bi sura ne no ari lu ye naut kwe ma ba ma kaung jaw ni shi le tu ayin no ba ri lou tha le no tu ye no anaw ma blu zalan ni shi le no ara ti ya lo le ko atwat ba ma achu ma shi no matiya lo le be ko atwat ba ma achu ma shi no ara ko ba song san bi ro ara ko maya ya aung lai su san ni da ara ko shariat ka khwin ma pyu da ara ma pai Liza ate turo de apong kimya ara ko ti chin se ya le ma lo at no di ni chanoru tor mya mya si ma ka di yoga shi de no tu mya achaung so ayan ti chin no tu mya achaung me sai win sa no ko atwat achu shi di phit se ma shi di phit se no tu mya achaung takhu ti ya bi so yin no tor ji ko ma ji nu ja no ha tu achaung nga ko tor le ko ma ti chin ni de di achaung ti twa no number 1 ti bi so de ko ga no lu tayaw ka achaung ya takhu ti twa de so yin ara ko yin ngong hnok pai ne bu inmatan khat khe no bu taya ko pai yin pai lo ya ko pa sat paw ko pai lo ma ya pyan pyo mi ma be no naut taniya yaw bi ha tu ne patat bi cha bi la tu ko chin ma thin ya bu tu ko chin takae lu kaung lo thin anaw ma da ri shi de tan si bi ro no pyan pyo jin ne sait ka ko ma taw pa pa paw ni de pyo lai ya ma sait ee twa pyo lai ya ma sait chan da twa de ro aso lai ka ma ti kin yin kaung da aku ti ro tu mya ko twa bi pyo mi ro ari ma guna le phit twa Liza ate turo de apong kimya no takha di lo le shi uma a phit lu tayaw long ke de 10 နှစ်အရင်ကအဲ့ဒီလူကိုကိုကတွေးလိုက်တယ်သူအရက်တောင်းနေတာတွေးလိုက်နော်အခုတွေးတာမဟုတ်လွန်ခဲ့တဲ့10 နှစ်အရင်ကနော်အဲ့ဒါကိုကတတ်လုံးလိုက်ပြောတယ်နော်အဲ့ဒီလူအကြောင်းစကားဝိုင်းမှာစုံပြီးဆိုတာနဲ့ငါသူ့ကိုလေအရက်ပလင်းကင်ပြီးတော့တွေးခဲ့တာဘယ်တော့လွန်ခဲ့တဲ့10 နှစ်အရင်ကနော်အနည်း20နေတော့လေသူပြောသေးတယ်ငါသူ့ကိုလေအရက်ပလင်းကင်ရင်ငါမျက်စိနဲ့ငါမြင်ခဲ့တာနော်အနည်း30နေတော့လေပြောသေးတယ်အနည်း40နေတော့လေပြောသေးတယ်နောက်ဆုံးသူလဲဥသွားပြီကိုလဲဥသွားပြီအဲ့ချိန်လဲပြောသေးတယ်ဒီကောင်အခုမှသူတော်ကောင်းရောင်ဆောင်နေတာအရင်တော့ကသူအရက်တောက်ခဲ့နော်အမှန်တကယ်ဟိုပေးကြတာကတစ်ချိန်လုံးကတော့မှားရင်မှားခဲ့မှာပေါ့ဒုပေမဲ့သူကတောက်ပါလုပ်ပြီးတော့အခုအလ္လာဟ်နဲ့နီးစပ်သွားပြီဒီပြောနေတဲ့သူတက်အများကြီးအစင်မြင့်သွားပြီဟိုလူပြောရင်နဲ့သူအစင်သူပဲရောက်နေလဲသူမသိသူ
သူပြောနေတဲ့သူသူဝေဖန်နေတဲ့သူသူအရက်တောက်ပါတယ်လို့နော်အပုတ်ချနေတဲ့သူကသူထက်အများကြီးအလ္လာဟ်ရဲ့တန်တော်ပါမှာနှိစက်သွားပြီနော်အလ္လာဟ်ဟရီအယတ်သမားရဲ့တောက်ပါကိုလက်ခံလိုက်ပြီနော်အယတ်သမားကိုသူထပ်ပို့ပြီးတော့အီဘာဒတ်တွေလုပ်နိုင်တဲ့အခွင့်အရေးပေးလိုက်ပြီနစစ်ပေးလိုက်နော်ပြီးတော့ तू ကရလည်းမရသေးဘူးသူ့ပေမဲ့လည်းပဲ तू တသက်လုံးလည်းပြောလို့မဆုံးနိုင်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျအဲ့ဒါကိုတဂျဆွတ်လို့ခေါ်နော်ကုရ်အာန်ကအဲ့ဒါနဲ့ပတ်သက်ပြီးတားတာမလုပ်ရနော်ဒါဒီကိုယ့်အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းပဲအကျိုးမရှိဘူးနော်အဲ့ဒီလိုအကြောင်းကိုကြားရမယ်ကိုလာပြောမယ်ဆိုရင်လည်းပဲနားမထောင်နဲ့နားထောင်မိပြီးဒီဆိုရင်နော်ကိုစိတ်ကိုနှုတ်ကိုလုံးအောင်ထိန်းဖို့အင်မတန်ကက်ခဲတယ်ကိုကနေနောက်တစ်ယောက်ကိုပြောမိမယ်နော်နောက်ပြီးရင်နောက်တစ်ယောက်ကိုပြောမိမယ်နောက်တစ်ယောက်နေနောက်တစ်ယောက်လေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာလူတိုင်းလူဆိုတာကအင်ဆန်လို့လူကိုကုရ်အာန်မှာအလ္လာဟ်သုံးထားအင်ဆန်ကအဓိပ္ပာယ်ကပါလေနစ်ယန်ကနေလာတဲ့အင်ဆန်ဆိုတာကနော်အမိအမှားနဲ့မကင်းတဲ့တတဝါတွေလူရဲ့အဓိပ္ပာယ်ကလူကို definition ဖွင့်မယ်ဆိုလို့ရှိရင်လူရဲ့အဓိပ္ပာယ်ကအမိအမှားနဲ့မကင်းတဲ့တတဝါတွေနော်လူထဲမှာအမိအမှားနဲ့နဗီတွေကလွယ်ပြီးတော့ကျန်တဲ့သူမကင်းပါဘူးနော်လူတယောက်ကဒီလိုကြွေးကြော်လို့လည်းမရဘူးတာမန်လူတယောက်ကငါမှဘယ်တော့မှငါအမှားရှိတဲ့သူမဟုတ်ဘူးငါဘယ်တော့မှအမှားလုပ်ဘူးတဲ့သူမဟုတ်ကြွေးကြော်လို့မရအောင်အဲ့ဒါအင်မတန်ဂုဏရှိဘာကြောင့်လဲအဲ့ဒီလိုကြွေးကြော်ခြင်းဒီသူ့ကိုယ်သူနဗီလို့ကြွေးကြော်သလိုဖြစ်သွားပြီဘာကြောင့်လဲအလ္လာဟ်ရှင်မြတ်ကနဗီကိုပဲမာဆူမလုပ်ထားတယ်နဗီပဲမာဆူနဗီမှာပဲအပြစ်မဲ့နဗီကလွဲပြီးတော့ကျန်တဲ့သူဘလို့လူပဲဖြစ်ပါစေနော်ဘလို့ပုဂ္ဂိုလ်ပဲဖြစ်ပါစေအမှားနဲ့မကင်းဘူးလေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ကုရ်အာန်ထဲမှာအလ္လာဟ်အမိန့်ရှိထားတယ်နော်အကောင်းဆုံးလူသားကဘာတူလဲဟဒီစ်မှာတမန်တော်အမိန့်ရှိတယ်အကောင်းဆုံးလူသားဘာတူလဲနော်သူဂုဏလုပ်ပြီးတောက်ပါလုပ်တယ်သူအဲ့ဒါအကောင်းဆုံးလူသားလေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာလူတယောက်တိုင်းမှာအမှားတွေကိုစီနော်အရင်တုန်းကဖြစ်ခဲ့တဲ့အမှားရှိမယ်ဘဝမှာနော်လှုပ်ဖူးခဲ့တဲ့အမှားရှိမယ်လူတိုင်းမကင်းဘူးဘလောက်ပဲအဝေးအစားဖြူစင်ဝတ္တနော်ဘလောက်ပဲသူအင်မတန်မှကြီးမားတဲ့ဂုံတိတ်ခါကိုပိုင်ဆိုင်တာအနောက်သူ့ရဲ့နော်နောက်ွယ်မှာအမှားဆိုတာကအနည်းနဲ့အများရှိကြမှာပဲကိုကသူ့ရဲ့အမှားကိုသိကျင်ရအောင်ကိုယ်တိုင်ကိုအနောက်မှာအမှားမရှိခဲ့လို့လားလေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာကိုအနောက်မှာလည်းအမှားတွေတတိတန်းကြီးပဲကိုအမှားတွေကိုနောက်တစ်ယောက်ကလိုက်ပြီးဖွင့်ဟနေတယ်ဆိုရင်ရောကိုကြိုက်မလားကိုမကြိုက်ဘူးဆိုရင်ကိုလေးပဲသူများရဲ့အမှားသူများရဲ့အာနယ်ချက်တွေကိုမဖွင့်ဟရအောင်လေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ဘဝမှာဘယ်လူသားမှအမှားနဲ့မကင်းဘူးနော်အလ္လာဟ်ရှင်မြတ်ကဒါကိုလူတိုင်းသဘောပေါက်ဥပမာပေးထားနော်ကျွန်တော်တို့တွေအခုထိုင်နေကြတယ်အားလုံးတယောက်နဲ့တယောက်တွေ့နေကြတယ်တယောက်ကိုတယောက်ခင်မင်းနှုတ်ဆက်နေကြနော်အဲ့ဒါဘာအတွက်ကြောင့်နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့အပေါ်မှာနော်အင်မတန်မှကိုပဲနော်တန့်ရှင်းတဲ့အရေးပြားတစ်ထပ်ဖုံးထားလို့လေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာအကယ်၍ဒီထိုင်ဝိုင်းထဲမှာလူတယောက်ကနော်သူဒီလိုအိတ်တလုံးကင်ထားမယ်အဲ့ဒီအိတ်ကမစင်အိတ်ကြီးဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီလူကိုကျွန်တော်တို့ဘာလုပ်နော်အားလုံးဝိုင်းမောင်းထုတ်မယ်မင်းတော်အကယ်မရှိဘူးမင်းယူနေတာလားမင်းတော်ကမှအုံနောက်မရှိဘူးမင်းဘာဖြစ်လို့ဒီမစင်အိတ်ကြီးကိုဒီလူကြားတဲ့ကိုယူလာရတာလဲနော်မစင်အိတ်ဘသူကင်ထားလဲအဲ့ဒီလူအနာဘသူမှသွားမှာမဟုတ်ယွန်းစရာကြီးဆိုပြီးတော့တို့ပေမဲ့ကျွန်တော်တို့ပြန်စဉ်းစားကြည့်ကျွန်တော်တို့ခန္ဓာကိုယ်ကအပေါ်ရန်အည်ပြားပဲတန်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာအဲ့ဒီအည်ပြားကိုခွဲလိုက်ကျွန်တော်တို့လူတယောက်တိုင်းမှာနော်မစင်အိတ်ဆိုတာကပိုက်ထဲမှာရှိတာပဲနော်အားလုံးမှာအနည်းနဲ့အများမစင်နေပြည့်နေတာပဲနော်ခန္ဓာကိုယ်ကိုခွဲလိုက်တွေးတွေအထဲထဲမှာဥပဒေကလီသားတွေကြားထဲမှာပူးမွားတွေတပုံကြီးရှိနေတာပဲနော်ခန္ဓာကိုယ်ရဲ့ဒီအရေးပြားကိုဖွင့်လိုက်တာနဲ့အတွင်းမှာနာပတ်ကြီးပဲအတွင်းမှာအားလုံးနာပတ်တည်ကြီးပဲဒီအရေးပြားကိုဖွင့်လိုက်တာနဲ့နော်ဒီအပေါ်ကအရေးပြားတစ်ထပ်အုပ်ထားတဲ့အတွက်တယောက်နဲ့တယောက်အခုမြင်ရတွေ့ရတဲ့အချိန်အစ်ဇက်ချိနေတယ်တယောက်နဲ့တယောက်မြင်ရတွေ့ရတဲ့အချိန်ကြည့်ကောင်းနေတယ်ရှုလို့ကောင်းနေတယ်နော်တယောက်နဲ့တယောက်မယုံမရှာလက်ဆွဲနှုတ်ဆက်နိုင်နော်အကယ်၍ဒီအရေးပြားကြီးမရှိဘူးနော်အရေးပြားကြီးကလုံးဝအကြည်အောင်ကြီးဖြစ်နေတယ်တယောက်ကိုတယောက်မြင်နေရတယ်ဟာဒီကောင်ကိုမာချမ်းပိုက်ထဲမှာမစင်နေရတပုံစားထားတဲ့အစားတောက်တွေကလည်းကြည်မှွနေတာပဲအစာအိမ်ထဲမှာနော်ပိုးကောင်တွေကလည်းတပုံကြီးနော်ကျင်ငယ်တွေကလည်းတပုံကြီးသွေးတွေကလည်းတပုံကြီးနော်ကြည့်ပြီးယွန်းလိုက်မယ်တယောက်နဲ့တယောက်အလတ်ရှင်အပေါ်ရန်အရေးပြားလေးဖုံးပေးထားတယ်နော်ဒီအပေါ်မှာတယောက်နဲ့တယောက်မယွန်းကြဘူး
တယောက်ကိုတယောက် izzat ပေးတယ်တယောက်ကိုတယောက်လေးစားသမှုရှိဒီအတိုင်းပဲကျွန်တော်တို့ရဲ့ဘဝဆိုတာလေဒီအတိုင်းပဲနော်နောက်ကြောင်းဆိုတာကိုကြည့်မယ်ဆိုရင်နော်လူတိုင်းမှာအနည်းနဲ့အများမဆို့နော်အမှားအယွင်းတော့ရှိခဲ့ကြမှာပဲနော်ဒါကိုတသက်လုံးအဲ့ဒီအမှားအတွက်နော်အဲ့ဒီလူအရှက်တကွဲအကျိုးနဲ့ဖြစ်နေရမယ်ဆိုရင်တော့ဒါမဟုတ်ဘာကြောင့်လဲအလ္လာဟ်ကိုယ်တိုင်ကအလ္လာဟ်မှန်တာမှားပြီးရင်အလ္လာဟ်ခွင့်လွတ်နော်ကျွန်တော်တို့ဘာကြောင့်ခွင့်မလွတ်နိုင်ရမှာလဲလေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့